လွတ်မြောက်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာဘုရားမြတ်စွာရဲ့သာသနာတော်မှာအစစ်မြင့်ဆုံးဉာဏ်ဓာတ်လို့ခေါ်ရတဲ့ပုဂ္ဂိုလ်မျိုးတွေအဲဒီပုဂ္ဂိုလ်မှာဝိမု ക്ത စိတ်ဓာတ်လွတ်မြောက်တဲ့စိတ်ရှိဘူးအဲ့တော့လွတ်မြောက်တဲ့စိတ်ရှိဖို့အတွက်ဘုန်းကြီးတို့တွေကျင့်ကြံကြုံအထုနေကြတယ်ဒီလိုမှလူတိုင်းကလွတ်လပ်မှုကိုမြတ်လို့ကြတယ်သူတွေလွတ်မြောက်တယ်လို့လွတ်လပ်တယ်လို့ဆိုတဲ့စကားလုံးဟာဒီရကအရာထင်မှလည်းအမှန်အပြားပြောကြတယ်ဒီပုဂ္ဂိုလ်ကြီးပြောကြတယ်သူကတော့လွတ်လွတ်လပ်လပ်ပဲပါသမီနာရောစင်လည်းမရှိဘူးအလုပ်ကိုင်တဲ့အေးစစ်စစ်ပဲဘာမှပူစရာမရှိဘူးသူကလည်းလွတ်လပ်တယ်လို့ကြွေးကြော်တာပဲလွတ်မြောက်တယ်လို့ကြွေးကြော်တာဟုတ်ကဲ့အချုံနောက်ခံရလို့လွတ်မြောက်လာတဲ့ပုဂ္ဂိုလ်ကသူလွတ်မြောက်လာတယ်လို့ပြောတာပဲမပြောဘူးလားပြောပါရုပ်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့လွတ်မြောက်မှုတွေဒီလိုတချို့ကပြောကြတယ်ဒီနေရာမှာလွတ်မြောက်တဲ့စိတ်ဆိုတဲ့နေရာအနောက်ကိုအစစ်မြင့်နဲ့လွတ်မြောက်တဲ့စိတ်မျိုးဖြစ်ဒီရကပြောတဲ့လွတ်မြောက်တဲ့စိတ်နဲ့ဘုရားမြတ်စွာဟောလို့တဲ့လွတ်မြောက်တဲ့စိတ်စစ်တမ်းခြင်းကြောင့်မြတ်စွာပွားတယ်အရကလွတ်မြောက်တယ်ဆိုတဲ့စိတ်လွတ်လပ်တယ်ဆိုတဲ့စိတ်ဘုရားမြတ်စွာရဲ့စာနဲ့နှုတ်နဲ့တတ်မှတ်ပြီးတော့ကြည့်မယ်ဆိုရင်လွတ်လပ်တဲ့စိတ်ကိုခေါ်တယ်လွတ်လပ်တဲ့စိတ်ဟုတ်လူတွေပြောကြတယ်မဟုတ်လားသူကတော့စိတ်လွတ်ကိုလွတ်လွတ်လပ်လပ်ပဲပြောကြတယ်ဒီကဲတော့သူကအနောက်ဘက်နေနေကြည့်ပဲလွတ်လပ်တာမဟုတ်ဘူးနော်အဲ့တော့ကိုယ်စိတ်လေးဟာအနောက်ဘက်တွင်မှရှိသလားအနောက်ဘက်တွေကလွတ်မြောက်နေသလားဆိုတာဘုရားမြတ်စွာရဲ့တရားဓမ္မကိုနာပြီးဒီတရားဓမ္မရဲ့စံနှုန်းနဲ့ကိုက်ကြည့်ပါတကယ်လွတ်လပ်မှုဟုတ်မဟုတ်ဆိုတာသိရှိနားလည်ပါမယ်အရာပြောသူပြောမှပြောနေတဲ့လွတ်လပ်မှုတွေသူပြောမှပြောနေတဲ့လွတ်မြောက်မှုတွေဆိုတာအပေါ်ယံကလွတ်မြောက်မှုလေးတွေကြီးပဲတဲ့တကယ်လွတ်မြောက်မှုဆိုတာမရှိပါဘူးအဲ့ဒီလွတ်မြောက်မှုစိတ်ရဲ့လွတ်မြောက်မှုတို့ကိုလွတ်မြောက်တဲ့စိတ်ကိုပါဠိဘာသာမှာစေတောဝိမု ക്ത စေတောဝိမု ക്ത ကိုဘာသာအမျိုးမျိုးပြန်ကြတော့လည်းပဲစေတောဆိုတာစိတ်ဆိုတာဒီနေရာမှာသမာဓိကိုရည်ညွှန်းတာလည်းရှိတယ်ပေါ့သမာဓိဖြင့်စိတ်ရဲ့ကိလေသာတွေတော့စိတ်ရဲ့အနှောင်ဘက်တွေကလွတ်သွားတာကိုစေတောဝိမု ക്ത ဆိုတာလွတ်မြောက်တာဘာနောက်ဘက်မှာမရှိအနှောင့်အယှက်လုံးဝမရှိအငြိကြီးလုံးဝမရှိအဲ့ဒီလိုလုံးဝကင်းစင်တဲ့လုံးဝလွတ်မြောက်မှုရှိတဲ့စိတ်မျိုးသာလေစေတောဝိမု ക്ത ပြောလို့ရတယ်နောက်ဆုံးအမြင့်ဆုံးပြောမယ်ဆိုရင်ရတ္တဖို့စိတ်ကလေးဟာစေတောဝိမု ക്ത ပဲလွတ်မြောက်တဲ့စိတ်ကလေးပဲကျန်တဲ့စိတ်တွေကလွတ်မြောက်မှုဆိုတာတကယ်ကအားဖြင့်လွတ်မြောက်ခြင်းလွတ်မြောက်နေမယ်လွတ်မြောက်တဲ့စိတ်ကိုအပြည့်အဝမခေါ်နိုင်သေးဘူးလို့ဒီလိုပြောအဲ့တော့တရားချင်းကြီးပြောရင်ပြိဿတွေအနေနဲ့တို့တွေကလွတ်မြောက်တဲ့စိတ်နဲ့နေပြီလားတို့ရဲ့စိတ်တွေကလွတ်မြောက်မှုရှိရလားမရှိသေးဘူးဆိုလို့ရှိရင်တို့ဘာတွေလုပ်ရမလဲသိရမှာပေါ့နော်အဲ့ဒါလို့ဒီမှာကိုယ်စိတ်တွေကလွတ်မြောက်တဲ့လွတ်မြောက်ဖို့ဒီအများစုကချင်းနေကြတာတယောက်တည်းနေရင်လွတ်လပ်တယ်လို့ဒီလိုထင်နောက်ဘက်တွေနဲ့နေတာတယောက်တည်းနေနောက်ဘက်တွေကနောက်ဘက်မသိအောင်နောက်ဖက်ထားတယ်သူကပြောတယ်ဒီသာသမီတွေကြီးကုန်ပြီသာသမီတန်ရောစင်တယ်မရှိတော့ဘူးဟောအဲ့ဒါမရှိဘူးလို့ထင်တယ်တန်ရောစင်ကျိုးဆယ်မျိုးဆိုတာအောက်ဆွဲတဲ့အောက်ကျိုးကခြေထောက်မှာခြီးပြီးတော့အောက်ဆွဲချတဲ့တန်ရောစင်ကျိုးက5မျိုးလက်ရင်းကနေခြီးပြီးတော့အထက်ဆွဲတင်တဲ့တန်ရောစင်ကျိုးက5မျိုးအလုံးတန်ရောစင်ကျိုး10မျိုးလို့အဲဒီတန်ရောစင်ကျိုးတွေနဲ့စီနောင်ထားတဲ့မြတ်လွတ်မြောက်တဲ့စိတ်ဘယ်တော့မှမဖြစ်နိုင်ဘူးအဲ့ဒါကိုပါဠိစာပေလို့ပြောမယ်ဆိုလို့ရှိရင်ခြေထောက်ကခြီးပြီးအောက်ဆွဲချတဲ့ကျိုးမျိုးဒါတင်စားပြီးတော့ပြောတာပေါ့နော်တင်စားပြီးတော့ပြောတာလူတယောက်ကိုချစ်ကြည့်လိုက်ခြေထောက်မှာကျိုး5ချောင်းအောက်မှာကျိုး5ချောင်းခြေထောက်ကကျိုးကအောက်ဆွဲတယ်အဲဒီမှာခြီးထားတဲ့ကျိုး5ချောင်းကအပေါ်ဆွဲတယ်အောက်ကျိုးလွတ်သွားရင်အထက်ကျိုးရှိတယ်လွတ်မြောက်အောင်ကြိုးစား
Eri audio bakoro orang bagia ayosana. Orang bagia sara. Kababo ne grandma chino thadate ayosin jo. Era baro kamisanda. Kamgom khansa ne dwi sisanda di nova. Kamgom khansa resa bago yesiga Nara ni jivi pyoshin mu lulare. Nara tayare atani ko nathong pi pyoshin mu lulare. Khong a mwe tai ne anai le ne taya mu lulare. Taya ka yara shi da ni sa pi taya mu lulare. Khana ko ka kaung ne thi twi le thi twi pi taya mu lulare. တခါမြင်ပြီးရင်နောက်ထပ်မြင်ခြင်းနဲ့တခါကြားပြီးရင်နောက်ထပ်ကြားခြင်းနဲ့အဲ့ဒီမြင်ခြင်းကြားခြင်းနတ်ရှုခြင်းလည်းရခြင်းတွေ့ခြင်းနဲ့ဆိုရက်ဒီဆန္ဒတွေကိုကာမိဆန္ဒလို့အဲ့ဒီကာမိဆန္ဒဟာအောက်ကိုဆွဲချတာဖြစ်သောကြောင့်ကာမဘုံထဲမှာချီနှောင်ထားတာဖြစ်သောကြောင့်ဟောရပါကိယတရားတခြားဘုရားတရားချင်းကသူရတဲ့ပြိဿတို့ကိုမှအဲ့ဒီကျိုးရှိမရှိကြည့်ဖို့ဘုရားထဲမှာပြောတာသာတန်ရောစီသမီးတန်ရောစီပြောဟုတ်ကဲ့သာတန်ရောစီသမီးတန်ရောစီပစ္စည်းတန်ရောစီဟောဒီကတန်ရောစီအစစ်ကသာကလည်းတန်ရောစီမဟုတ်ဘူးသမီးကလည်းတန်ရောစီမဟုတ်ဘူးပစ္စည်းကလည်းတန်ရောစီမဟုတ်ဘူးဒီကတန်ရောစီအစစ်ကဟောဒီကာမိစန္ဒ sensual pleasure desire for sensual pleasure ကောင်းအာယုန်တွေနဲ့ပြောရလို့တဲ့စိတ်နဲ့စိတ်ဆန္ဒလောဘတွေရကဲ့တန်ရောစီဖြတ်ရမှာကတချို့ကထင်တယ်အတန်ရောစီသမီးတန်ရောစီတွေဖြတ်လိုက်တယ်သားသမီးတွေမခေါ်မပြောအဝေးပို့လိုက်တယ်သားသမီးကဲ့တဲ့ထင်တယ်ဟုတ်နော်သားသမီးကိုဖြတ်ရမှာမဟုတ်ဖြတ်ရမှာပါလို့တွေ့တာမှုတနာကိုဖြတ်ရမှာတလွဲသွားဖြတ်ရင်တစ်ခါရောက်ပစ္စည်းဥစ္စာသားရောစီဖြတ်တယ်ဆိုတာပစ္စည်းတွေအကုန်လူပြစ်ခိုင်းတာမဟုတ်ဘူးပစ္စည်းဥစ္စာပေါ်မှာတွေ့တာနေတဲ့သားရောစီကိုဖြတ်ခိုင်းတာပစ္စည်းရဆိုတာရှိရမှာဥပမာစောင်းပြီးမတိဆိုလို့ရှိရင်ဘယ်လိုလုပ်လို့ရဘဝတစ်ခုယက်တည်ဖို့ရတဲ့ပစ္စည်းဆိုတာရှိရတို့တော့အဲ့ဒီပစ္စည်းပေါ်မှာဒီတွေ့တာတော့ဖြစ်နေတဲ့သားရောစီတဏှာအတွေ့အတာကိုဖြတ်ရမှာပစ္စည်းကိုဖြတ်ရမှာမဟုတ်ဘူးအဲ့တော့ကာမိဆန္ဒဆိုတာတာယာစိတ်ကျိုးတစ်ချောင်းပဲအဲ့ဒီကျိုးတစ်ချောင်းနဲ့ချီနှောင်ခြင်းခံထားရတဲ့စိတ်ကလေးကဘယ်လိုလုပ်ပြီးလွတ်မြောက်တဲ့စိတ်ဖြစ်နိုင်နော်နောက်တစ်ခုကဘာလို့ဆိုဂျာဘာဒတာယာစိတ်ဂျာဘာဒဆိုတာထိကနေရှိစိတ်ထဲမှာအလုံးမကျဖြစ်ပြင်းထန်လာလို့ရှိရင်လူတွေပြောစိတ်ဆိုးတယ်စိတ်တူတယ်ကိုယ်ကြတဲ့အာရုံနဲ့တွေ့ရင်စိတ်ထဲမှာမကြည်မနှက်ဖြစ်တယ်မဖြစ်ဘူးလားအဲ့ဒါကလည်းဂျာဘာဒတန်ရောစဉ်လို့ခေါ်တယ်သူလည်းတန်ရောစဉ်အမုန်းတန်ရောစဉ်ဒါတော့လူတွေကသိတန်ရောစဉ်လို့မတွေ့ကြဘူးတဏှာကိုတော့တန်ရောစဉ်လို့နားလေကြဂျာဘာဒဆိုတဲ့ဒေါသအမုန်းတရားကိုတော့တန်ရောစဉ်လို့မထင်ကြဘူးသို့တော့ဒါလည်းပဲတန်ရောစဉ်ပဲဘုံတဲ့စိတ်ကလေးရှိနေသေးတယ်ဗျတို့ဘုံခေယအာယုံပေါ်မှာခဏခဏသတိရတယ်အဲ့ဒါကျိုးလေးချိထားလို့ပဲရှိတဲ့လူတတိယတယ်လို့မုန်းတဲ့လူရောတတိယအောင်အဲ့ဒါပြဘာရတန်ရောစဉ်အမုန်းတန်ရောစဉ်ကလည်းပဲရှိတာပဲအဲ့ဒီတန်ရောစဉ်ဆိုတဲ့ဒီကျိုးနဲ့နှောင်ွက်ထားတဲ့စိတ်ဟာဘယ်လိုမှလွတ်မြောက်တဲ့စိတ်ဆိုလို့ဖြစ်နေဘူးလွတ်မြောက်တဲ့စိတ်ကိုပေါ်ကြဖို့ရဒီလိုကြည့်ရsensual pleasure desire for sensual pleasure ဆိုတဲ့ကာမိဆန္ဒကျိုးတစ်ချောင်းဖြုတ်လိုက်ကာမိဆန္ဒပြုတ်သွားလို့ရှိရင်ဗျာပါဒဆိုတဲ့အလိုကြတာလည်းပြုတ်သွားပြီဒီကျိုးတွေပြုတ်ဖို့ဆိုတာသောတာပန်တော့မပြုတ်သေးဘူးတက္ကရာကလည်းမပြုတ်ဘူးသူကြမှာပြုတ်အနာဂတ်ကြမှာပြုတ်ဒီကျိုးတစ်ချောင်းသောတာပန်အနေနဲ့ဖြုတ်နိုင်တဲ့ကျိုးက၃ချောင်းပါလဲဆိုသက္ကာယဒိဋ္ဌိဝိသိကိစ္စသီလပဒပရမတ္ထပါဠိလိုသက္ကာယဒိဋ္ဌိဆိုတာခန္ဓာ၅ပါးယုံနာတရားကြီးကိုအထင်မှားပြီးတော့အသက်တို့ဇီဝိတတို့အတ္တတို့သာဝရမြဲနေတဲ့အရာတို့
The quality in the more good or hello, the 2 million, Kanagawa. You will nothing around when you know the Kanagawa, the Kubu Boma. I mean, money of the guy. The guys are the getting sassy and Kanagawa with your duties. Any bomber, my minute, you said the Apollo. Kanagawa and Pate, 5 minutes, you said the Apollo of the guy. Darling, I have some. I will do a sick with chin on talent. 5 minutes, and you go on a sick with chin on talent. I have it. Very now you see the Bogora, I don't be able to say so. Visigesa. We had the Tamara, but the Namiashi, coaching the chins and the Namiashi. I mean, the same or Visigesa. Konalo, I mean, money the Bogu Diawa. Namiashi, a mamma mia later than the other animal. I don't think I had the cheese or a kind of solution, which is as I never came on 9 days. I had a Visigesa. That is who are the Labata Brahmana. The Labata. Wow, Bad Yamana, the Labata Brahma. The Lazara, late had a cook. But Azura, I not gentle needed. The Lazara, a late. A few of a late. You like to Rema. Late holiday. Was on a very sunny manner to be a late holiday. So other quickly the government, quickly later. 8 of a solution. Saja levy, quickly later. Dadu yet. Sasara come on the representative Sara, let us have. Let us use Sara later. Dadu yet later. To be a race and let you go late holiday. Era would be love of your idea. No? But that's all right. The son of something that Mamma Same. So good. I got Gendoa, second check me later. Now what are very tila, what are the Padelade? Mamma, you don't send you like a change and did it. You sat the young Lavada Brahmana for it. You left my Mesarati to view it. So, Nania Oka Logoya. Aguduri, then and later on Badua, Quiluni, Quilusa, Quiluchin, Quilchin, Sabu, Quil later, Tila, Quil later, and love me, look something like a water. Everything like a water, something music, Tania Oka, the day, Kidinariga, Sinja night day, Usara, Brahmata. Mamma, you record. They let me let her go. Quitting Chenaro, Margin Chenaro, Udon Chenaro, Yellow Chenaro, so now there is an agent who likes it. You take her a county. That's all we are at the agent in the Pandela, the Lambda Pramata. We are Jimanja Yawood, Quilogy, Babito, Karma, Kogura, Odika, just on their own. The Quilogy, Quilogy. The channel quiz a baby, Quiludi. Quill one and believe you. Knowledge in not a voice, rather than say you are one and not a going in a book. You say we are looking over more, not a way to our shaman. Hold on. Every agent Mari would love the Brahmana coin. To the English, Mother Janeka, the love the Brahmana, all body and right and ritual. Tivada Mamma. Right rituals are Kanari, Kurlanda Veni, Sarigolieri, Paraina Padade, Kanari, right ritual, Tarigo, the Labra Brahmana Piano, Sulura, Quichin, Watchin, Iboma, Taniaoka, Lunine, look my ways are done the book, below Solore, no? He is in it, Taniaoka, look, you are already seen the 9 day, look my ways are done the book away. The Labra Brahmana. Oh, Kanagawa and Padevi. Yea, Kanagawa and Padevi, Ataku, Takaya, Dechiga, Mar. The Labra Brahmana, a chin Padevi, Mar. Oh, the Amanaku. Yamanaku,
ထိုမြင်မှတစ်ခုလက်ကန်ကျင့်သုံးနေသည့်အတွက်ကြောင့်တန်တရားဖြစ်မှုဝိသိကိစ္စအဲ့ဒါတန်ရောစဉ်၃ပါးအဲ့ဒီတန်ရောစဉ်၃ပါးကိုသောတပန်ပုဂ္ဂိုလ်ကဖြတ်နိုင်နိုင်ပြီသောတပန်ဖြစ်သွားရင်အဲ့ဒီတန်ရောစဉ်မရှိတော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးမှားရင်တာမရှိဘူးအကျင့်နဲ့ပတ်သက်လာလို့ရှိရင်လည်းမှားရင်တာမရှိဘူးဒီလိုကျင့်တော့လို့ကျင့်နဲ့အကျင့်နဲ့တန်တရားကမစင်ကြယ်နိုင်ဘူးတန်တရားကဘယ်လိုမြောက်နိုင်ဘူးဖြူစင်တဲ့စိတ်ဓာတ်မရနိုင်ဘူးလို့သိလိုက်အမှန်မြင်လိုက်သည့်အတွက်ကြောင့်ဒီကနေ့ကျင့်နေကြတဲ့သီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်၊ဝိပဿနာကျင့်စဉ်တွေနဲ့ပတ်သက်ပြီးဘာမှတန်တရားမရှိတော့ဘူး။သောတာပန်ပုဂ္ဂိုလ်ဖြစ်သွားလို့ရှိရင်တာယောစဉ်ကျိုး၅ချောင်းတွေကအောက်ခြေထောက်မှာခြိထားတဲ့တာယောစဉ်ကျိုး၅ချောင်းတွေက၃ချောင်းပြုတ်သွား။အနာဂတ်ဖြစ်လို့ရှိရင်နောက်ထပ်၂ချောင်းထပ်ပြုတ်သွားကျိုးက2ချောင်းပြုတ်သွား၅ချောင်းပြုတ်သွားအဲ့ဒါဆိုရင်အနာဂတ်ပုဂ္ဂိုလ်တော်မှာလွတ်မြောက်တဲ့စိတ်ဆိုတာမရသေးဘူးထက်မှခြိထားတဲ့ဥဒ္ဒံပါကိယတာယောစဉ်၅မျိုးကျန်နေသေးတယ်အဲ့ဒီဥဒ္ဒံပါကိယတာယောစဉ်ဆိုတာထက်ကနေခြိနှောင်ထားတဲ့ကျိုးဘာကျိုးတွေတော့ရူပရာဂဓမ္မဘုံသို့မဟုတ်ရူပဆံပေါ်မှာတတ်မဲ့ကာမဂုဏ်အာယုန်တွေကိုတော့ဆုံးလွတ်နိုင်တယ်ထိုကာမဂုဏ်အာယုန်တွေကဆုံးလွတ်လို့ရလာတဲ့ချမ်းသာလေးကြတော့မဲ့နေတယ်ဟုတ်ကဲ့ဒါကိုဇန်ချမ်းသာလို့ခေါ်တယ်ကာမဂုဏ်အာယုန်တွေကိုဆုံးလိုက်လို့ရလာတဲ့အကျိုးအမြတ်ဖြစ်တဲ့ဇန်ချမ်းသာရူပဇန်ချမ်းသာထိုရူပဇန်ကြောင့်ရောက်လာမဲ့ရူပဘုံရဲ့ဘဝအဲ့ဒါဒီပေါ်မှာတွေ့တာမှုလေးကမပြတ်သေးဘူးကာမိဆန္ဒဆိုတဲ့ကာမဂုဏ်ပေါ်မှာတွေ့တာတော့ပြတ်သွားပြီကာမကိုဖယ်ရှားလိုက်လို့ရလာတဲ့ဇန်ချမ်းသာနဲ့ထိုဇန်ချမ်းသာကြောင့်ဖြစ်ပေါ်လာနိုင်တဲ့ဘုံဘဝကိုတွေ့တာနေတော့မယ်ဒါရူပရာဂလို့ခေါ်ဒီနေရာရူပဆိုရူပဇန်ကိုပြောအရူပရာဂဆိုတာအဲ့ဒီလိုရုပ်အထီကိုမရှိဘူးနန္တရားတက်တက်နဲ့ဖြစ်တဲ့အရူပ၄ဘုံအရူပဇန်အရူပဇန်ပေါ်မှာတွေ့တာနေတဲ့တဏှာလောဘသူအရူပဇန်ရောက်ရလာနိုင်တဲ့အရူပဘုံဘဝကိုတက်တန်းရှိတယ်ချမ်းသာတယ်ရုပ်ခန္ဓာကိုယ်ကြီးမရှိသည့်စိတ်ကလေးကြီးပဲဆိုသိတွက်လက်တဲ့ချမ်းသာဟုတ်တယ်ပေါ့ကောင်းကြိုက်တယ်ခန္ဓာတယ်လို့ဆိုရုပ်ရှိမှဖြစ်တာဟုတ်လားစိတ်ကလေးကြီးဆိုဖြစ်เสียအကြောင်းမှမရှိတာနော်ရုပ်ရှိသည့်အတွက်ပြဿနာတွေကအများကြီးကိုအဲ့တော့စိတ်ကလေးကြီးဖြစ်တဲ့ပုံအရူပပုံတွေ့တာမှုဆိုရင်တာယောစဉ်တွေကသွားတွဲနေတာจิตတဏှာရဲ့နေပေကဘလောက်ခြေတယ်လဲဆိုတာစဉ်းစားကြည့်ကာမဂုဏ်အာယုန်ဒီကိုလွတ်လိုက်ပြန်လို့ရှိရင်ဇံပေါ်သွားတွေ့အဲ့ဒါကိုချက်ကျိုးလို့ခေါ်ရူပရာဂအရူပရာဂဒါလောဘရဲ့နာမည်တွေကြီးပဲပေါ့ရူပရာဂအရူပရာဂလောဘရဲ့နာမည်ဗျာပါဒဆိုတာဒေါသရဲ့နာမည်သက္ကာယဒိဋ္ဌိသီလပ္ပပရမတ္ထဆိုတာဒိဋ္ဌိရဲ့နာမည်သူတို့ဒုက္ခပေးတယ်ရူပရာဂအရူပရာဂဟောဒီကျိုးနဲ့ထပ်တွေ့လာမာနကိုယ့်ရဲ့အည်သွေးနဲ့ပတ်သက်ပြီးတော့ထင်ရှိထင်ရောက်ကိုယ့်ရဲ့အည်သွေးပေါ်မှာအကိုယုံကြည်ထင်မြင်ယူဆငါဆိုတဲ့အတွေးနဲ့တွေးနေတယ်ငါလုံနိုင်တယ်ဆိုတဲ့အတွေးတွေနဲ့တွေးနေတယ်မာနကံစိတ်လို့ခေါ်ဒီမာနကလည်းအန္တရာယ်အလွန်များတဲ့မာနဒီအတွေးတွေဝင်နေလို့ရှိရင်တရားလူတရားမြင်မရဘူးရှင်နုရုဒ္ဓလို့ပေါ့ရှင်နုရုဒ္ဓကဘာစัจ java လာတစ်ထောင်ကိုဒီကစက္ခုနဲ့တိုင်နဲ့ချိနိုင်တယ်ဒီကစက္ခုနဲ့စัจ java လာတစ်ထောင်ကိုတစ်ခါတည်းနဲ့ထိုင်ကြည့်နိုင်တယ်ဒီအတွင်းလေးဝင်နေတဲ့ကြောင့်ရဟနာဖြစ်လို့မာနလေးခံအဲ့ဒီမာနဟာချက်ကျူးတဲ့နောက်တစ်ခုဥက္ကိစ္စသမာဓိရဲ့စံကျင်တဲ့စိတ်ကမငြိမ်းချမ်းမှုစိတ်တွေမငြိမ်သက်ဘူးအဲ့ဒီစိတ်တွေငြိမ်သက်မှုကျင်းနေတဲ့စိတ်တွေကြောင်ချောက်ချားဖြစ်နေတဲ့သို့မဟုတ်သမာဓိမရနိုင်တဲ့စိတ်လေးလွတ်နေတာမျိုးလေးကဒါဥက္ကိစ္စအဲ့ဒီဥက္ကိစ္စကလည်းပဲတာန်းစဉ်တစ်မျိုးပဲဒီကလည်းချီနှောင်ထားတဲ့စိတ်မာနကစိတ်ကိုချီနှောင်လို့ဥက္ကိစ္စဆိုတဲ့ငြိမ်းချမ်းမှုကလည်းစိတ်ကိုချီနှောင်ထားတယ်ကြည့်ပြီးမငြိမ်းချမ်းတဲ့စိတ်ဆိုတာတခါခဏပေါ်လာတာစိတ်ပူတတ်တဲ့လူတွေမှာခဏမပေါ်ဘူးလားပေါ်တယ်စိတ်လေးအေးထားတာမှလို့ပြောလို့မရဘူးစားကြံဘူးဒါတန်ရောစဉ်ချီထားတာဟုတ်ကဲ့ဒါလည်းတန်ရောစဉ်မာနဥဒိစ္စ
Awesa. Mamati, Mari would be Awesa. Mamati, Mari would be. Mari would be near our Mandila looking. Or always as a Chua, I don't think you are living from the internet, to the town. Martin Muha, Judy and Chopship in Mayana in the Apple Tiles and men. At a point of check a chin on the tiles in your army, Baraga, Albaraga, Mana, Odessa, always. Every tiles in Judy, the one Kindobi. Tiles in Jew, Samuel, Kindobi, so they come and do out the say, Sudana. And now I'm seeing the Mabe, Lola, as a Jew, Abu Jenny, the end of Chippy Suroma, Doma, and Jamu Yana Boku, we moved at Sado, look out at Sashi de Bogo, the Koya. Then Moiro de look out chin, look out at Sigli Yachi, the gate Buddha, Popia, and look out at Sigli Yachi, Aloja. Look out at Siga Buddha, the arrow, the boat, Buddha was a chisel. Bandai to the Alodija. Do the Valo di la Robe, say that Lumia Polo, Lumia de say Yahu, love nature. There is Lumia de say to them, Ya, Lodi Shidala, Shide, Lodi Yazadema. Lumia de say Yahu. Lumia de say to her, Chachini, Dignity, Home. You can eat it on a home. To change in the Yitella. Johnny Ari. The Dinya Lowe. The Dinya, a new Liani, the Jerry Yenaya. Eda Lowe, look out and say, however, a new Zalia, the Jerry Yena. Eddie, she had a look out and say, she can lead the Jerry Yena, Malone, Harry Yeti. Judiago, Lulalos, Jambiago, Pisaya, Boda, and practice. Daniel Jaga. The Juluji, Haloame, a Jango, Pisaya. Okay. A Juluji, a Jew, Dia Julumiago, a Jango Loa. Now, hold up. Jew, Dia Julumia. Jandiago, Candy Bima, Julia Yama. Let us go, Johnny out of Candido. Say, don't we move deeply for it. Look out the sickly Yahu Yabe. But yet, they didn't look out the sickly, who you Yinchella. Where Johnny Addy got 59 old Suragu, yes, of ya, make ye a token. He had a token. Vigia took them Chipola was a landlady in the job. Yes, of ya, the Karama. Salika look for a mute. Any mute naga. Salika so that down more mother in the way. Toya down one day. Yes, of ya, Nika be the Pusu needed book, Simbikia. She ended up how they would pay. Simbikia, yes, of ya, Nika Pusu. Salika down one is Simbio. This is Swang and Jora, you are here, Sandu so that you are ishi. Grana may go no. Sandu so that you are Swang and Jora. The Nijaro, Shimikia, Puram Yasa, would you get you? Salika down one is Simbio, Sandu so that you are Swang and Jora. Jora, the aid is on Garamania, now is only regularly by the Yara in a Chinabi. You never see it. Name Mazia Kaliri, Kudushi, Zia Kaliri, Vanili, South Haja. Any mother time, you are so way. Other of the ways of Yamadan and Jam. She don't like Jama Sonsaja and dead. Sonka Bidoshi. You never remember. No more European labor, Zia Kaliri, South Haja. Any Zia for them. She live at the Lulaku Yamadia, Sonsaja. Every Susabi, their daughter also. Every New York and Ipama. They say Yanka, the dog lady, Doran lady, Uyan lady. You do, we shall create an area, Chikaja. Pialataka Yano, they will be legal.
ဆုံးကသွားတယ်ဆက်ပဲပုံဝေးကြတယ်ဆိုပါစို့ခုခေတ်နိုင်နဲ့ပြောမယ်ဆိုရင်7 နာရီလောက်9 နာရီ7 နာရီလောက်ကျောင်းကနေထွက်လာပြီးတော့7 နာရီ9 နာရီ10 နာရီလောက်ဆုံးခံပြီးတော့ဆုံးမှာပုံဝေးပြီးတဲ့အခါကလေးစီပြန်လွယ်ပြီးတော့တစ်တော်တဲ့နေရာကိုကြွသွားကြတိစိတ်ငြိမ်တဲ့နေရာလေးကိုသွားရှင်မေကြီးကလည်းအဲ့ဒီမှာကာလခင်းကဆိုတဲ့ဒီအဲ့ဒီဇန်တုရွာကမ်းခြေမြစ်ကြီးကိမိကိလာဆိုတဲ့မြစ်ကြီးဆရာစီကိမိကိလာလို့ခေါ်တယ်မြစ်ကြီးအဲ့ဒီကိမိကိလာဆိုတဲ့မြစ်ဘေးမှာလူတွေစိုက်ပျိုးထားကြတယ်တည်းဥယျာဉ်စိတ်လို့ဆိုလို့တည်းဥယျာဉ်ကြီးကအရေးအဝါဒအလွန်ကောင်းဒီကဲမှာဆိုဘူးမှမရှိဘူးအေးစစ်တယ်ကိမိကိလာကြီးကမ်းခြေကနေရှောက်လမ်းပြီးတော့သွားတော့အဲ့ဒီတည်းဥယျာဉ်ကြီးရောက်သွားတည်းဥယျာဉ်ကြီးရဲ့ဝင်လိုက်တာနဲ့သူ့စိတ်ကြီးကကြည်နူးသွားဟာဒီနေရာဖြစ်တရားထုတ်ရရင်သိကောင်းပါပဲရသော်ဗျာခွင့်ပြုမယ်ဆိုရင်ငါဒီနေရာပြန်လာပြီးတော့တရားထုတ်မယ်အဲ့ဒီလိုစိတ်ကူးနဲ့တောင်းပြန်သွားတယ်စာလိကတောင်းပြန်သွားလိုက်ပြန်သွားပြီးတော့ဘုရားစီပြောပြီးရှင်ဘုရားတဲ့ပြီးတော့ဆုံးစားပြီးအပြန်မှာကိမိကိလာမြေကမ်းခြေကဒီဥယျာဉ်ကြီးတစ်ခုတွေ့တယ်ဗျာသိတာရတာပဲသိစိတ်တယ်ငြိမ်သက်တယ်အဲ့ဒီမှာပြီးတော့တရားထုတ်ခြင်းတဲ့စိတ်တွေပေါက်တယ်အဲ့ဒီမှာသွားပြီးတော့တရားထုတ်ခြင်းတယ်လက်စော်ဘုရားကသူကဘာလုပ်ခြင်းလဲဆိုလို့ရှိရင်အကြောင်းအကျိုးတွေကိုဆင်ញင်ကြည့်လို့ရှိတယ်အများလားသူစိတ်ကူးရင်လာတာဟာတာမန်မဟုတ်ဘူးအဲ့ဒီရှုပ်ဝက်ချက်ကလေးရှိတယ်လောကမှာလူတိုင်းကိုယ့်အပေါ်နဲ့ရှုပ်ဝက်ချက်ကလေးတွေရှိတယ်ကိုမေ့နေတဲ့ဇာလံကလေးတွေရှိကြဒါဒီဘဝကဇာလံမဟုတ်ဘူးအတိတ်ကဇာလံကြုံမှုကြပါလိမ့်မယ်ဘုန်းကြီးတို့လည်းတတိထားတဲ့အခါမှာတချို့နေရာရောက်သွားလို့ရှိရင်စိတ်ထဲမှာကြည်နူးတဲ့နေရာရှိတယ်စိတ်ထဲမှာပျော်သွားတဲ့နေရာရှိတယ်လို့မပျော်တဲ့နေရာလည်းရှိတယ်စိတ်ရဲ့ခံစားချက်နော်ထူးဆန်းတယ်သိလို့မဟုတ်ဘူးမေကြီးကယဟန်တော်ကလည်းအဲ့ဒီဥယျာဉ်နဲ့ဝင်လိုက်တာလည်းပဲသူစိတ်ထဲမှာသိကြည်နူးသွားတယ်မြတ်စွာဘုရားကသူ့ရဲ့အတိတ်ဇာတ်လမ်းတွေကိုပြန်ကြည့်လိုက်တော့ဒီရှင်မေကြီးကတခုသောဘဝမှာသူကဘယင်ဖြစ်ပြီးတော့အဲ့ဒီဥယျာဉ်ထဲမှာသူကဒီကဲပြီးတော့ဒါကြောင့်စိတ်ထဲမှာကြည်နူးဒါတွေကိုတော့သူမမေ့နေသူမသိဘူးအတိတ်ရဲ့ပုံရိပ်တွေကသူ့စိတ်ထဲမှာပေါ်လာတယ်လို့သူမသိဘူးမမှတ်မိတော့မြတ်စွာဘုရားကဒါကိုသိပြီးတော့မြတ်စွာဘုရားကမသွားစေချင်သွားရင်သူတရားရမှာမဟုတ်ဘူးအဲ့ဒီနေရာသူလည်းမတော်ဘူးဆိုတာဘာလို့လဲဆိုအတိတ်တုန်းကအဲ့ဒီမှာဘယင်အနေနဲ့စိုးစံခဲ့တဲ့နေရာဆိုတော့အဲ့ဒီဥယျာဉ်နဲ့ဝင်လိုက်လို့ရှိရင်ယဟန်စိတ်ပြောက်ပြီးမင်းစိတ်ပေါက်မှသိကြတယ်ဒါမျိုးကလည်းရှိသေးတယ်နော်အဲ့ဒါကြောင့်ဘုရားကခွင့်ပြုတယ်ခွင့်ပြုကျင်တာကိုမြတ်စွာဘုရားကဒီလိုပြောပြနေသူယုံကြည်မှယုံမှာဆိုဘုရားကပြောတယ်ဒီကြီးရဲ့ငါတစ်ပါးတည်းရှိသေးတယ်နေပါအောင်နောက်တစ်ပါးရောက်လာတော့သွားတာပေါ့ချိန်ဆွဲပေးလိုက်တယ်ဟုတ်ကဲ့နောက်အပေါ်တစ်ပါးရောက်လာသွားတာပေါ့အခုငါတစ်ပါးတည်းပဲရှိတယ်သူကဘာပြောလို့ရှင်ဘုရားတဲ့အရှင်ဘုရားကဘာမှလုပ်စရာမရှိဘူးတဲ့တရားတို့တရားမြတ်တွေအကုန်ရပြီတရားဖြစ်နေပြီပေါ့ရှင်ဘုရားမှာလုပ်စရာကျင့်စရာဘာမှမရှိဘူးတပည့်တော်မှာလုပ်စရာတွေရှိသေးတယ်ကုသတဲ့ဘဝမှာရှိသေးတယ်ပြီးတော့တရားထုတ်ချင်ပါဆိုတော့မြတ်စွာဘုရားကထပ်ပြီးတော့မင်းကြီးတယ်နေပါဦးမေကြီးကငါတစ်ပါးတည်းရှိသေးတယ်နောက်တစ်ပါးလာတော့သွားတာပေါ့မရဘူးသူကဒါပဲထပ်ပြီးသုံးချိန်တိုင်အောင်ပြောလို့မရတော့မြတ်စွာဘုရားဗာမင်းကြီးတော့ဒီတရားအထုတ်မယ်လို့ပြောတာတို့ကကန့်ကွက်စရာမရှိပါဘူးတဲ့စိတ်တိုင်းကြသွားတာပေါ့ခွင့်ပေးလိုက်ခွင့်လည်းပေးလိုက်ရောအဲ့ဒီတည်းဥယျာဉ်ပဲလို့ခြေဥလက်ပြီးသွားတော့တာကိုလည်းရောက်သူဘယင်းဘွားတုန်းကထိုင်ခဲ့တဲ့တရားပင်နေရာလေးမှာတော့ထိုင်သူကတော့သိတာမဟုတ်သို့တော့ပုံရိပ်တွေကမြတ်စွာဘုရားမှာမြင်နေအတိတ်ကပုံရိပ်တွေကဘုရားရဲ့ဉာဏ်တော်ထဲမှာပေါ့အဲ့ရှင်မေကြီးကတရားထုတ်လို့သွားပြီးသိပင်ရင်လည်းထိုင်လိုက်တော့ဘာတွေပေါ်လာတော့သူထိုင်နေတဲ့အချိန်သူ့ကိုယ်သူငကင်းကြီးနဲ့ဘယင်းကြီးဖြစ်လာစိတ်တွေနော်စိတ်ကူးတယ်တွေကစိတ်ကူးစိတ်တန်းတွေသူ့ကိုယ်သူဘယင်းစိတ်ဝင်လာတယ်အဲ့နာအလုံးစမ်းတယ်ဒါတွေက unknown cause မသိနိုင်တဲ့အကြောင်းတရားဒါမျိုးကလူတိုင်းမှာရှိတယ်
အဲ့ဒီရဲ့အတိတ်ရဲ့ပုံရိပ်တွေပေါ်လာတော့သူ့ကိုဘယင်စိတ်ဝင်လာသည့်အတွက်ကြောင့်ဘေးကနေဘောမမိတ်တံမိဖုရားခြံရံနေတဲ့ကာမဝိတက်တွေပေါ်လာလိုက်တာစိတ်ကူးမင်းစည်းစိတ်ခံစားတဲ့စိတ်တွေဒါတွေဝင်လာတယ်ဒီအတွေးတွေကဘာတွေဝင်လာတော့ကာမဝိတက်ကလို့ဆိုတဲ့ကံကုန်ခံစားခြင်းတဲ့စိတ်တွေပေါ်ဘယင်ဆိုတာမျိုးကပျော်စရာကြီးမှမဟုတ်ပဲရန်သူအလွန်များတာပဲအလွန်များတဲ့အချိန်ကျတော့အဲ့ဒါလိုတရားဥယျာဉ်နဲ့နေတဲ့အချိန်မှာပဲဟာဒီလူကတိုင်းပြည်ကိုပုံကန်တဲ့လူဆိုပြီးတော့ဖန်ခေါ်လာတဲ့အခါကျတော့အမိန့်ချရသေးတယ်ဒီကောင်ထောင်ချဒီကောင်တတ်ဆိုပြီးတော့ပြောရတာဆိုအဲ့ဒီအတွေးတွေတခါဝင်လာပြန်ရောဟုတ်ကဲ့လားဟုတ်ချုပ်တယ်ဆိုတာဒီဖန်စီချုပ်နှောင်ခွဲတက်ဖြတ်ဆိုတဲ့ဒေါသအတွေးတွေဝင်လာတယ်ဒါကဇဘာရဝိတက်ကစိတ်တွေတိုးလာတယ်ဟာဒီကောင်တော့ဆိုးလာလို့ဒီကောင်ကိုဇက်ဖြတ်တတ်ဆိုတဲ့ဟောအတွေးတွေဝင်လာအဲ့ဒါနဲ့တပြိုင်တည်းပဲဝိညာဝိတက်ဒီကောင်တွေကတော်လာမဲ့ကောင်တွေခန်းစောတွေကချုပ်ဆိုပြီးတော့ဝိညာဝိတက်ညှင်းဆဲတပ်ဖြတ်ဆိုတဲ့အတွေးတွေကသူဝင်လာကာမဝိတက်ဝင်နေဗျာပါဒဝိတက်ဝင်နေဝိညာဝိတက်ဝင်နေတရားအထုတ်ပါတယ်ဆိုတာတရားမဝင်မဲနဲ့ဓာရီကြီးပဲသူမျက်စိထဲမှာမြင်လာတော့ဘယ်လိုဖြစ်တော့သူစိတ်ထဲမှာအော်ပါမလီဖြစ်မှဖြစ်ရတယ်ဒီရဲ့ကိုငါလာတာတရားထုတ်ဖို့လာတာအခုကြည်စံငါတွေးနေလိုက်တာမင်းစိတ်ပေါက်ပြီးတော့ဒီကတွေးနေလိုက်တာကာမဂုဏ်စိတ်တွေကာမဝိတက်တွေကလည်းပေါ်လိုက်တယ်ဗျာပါဒဝိတက်ကတတ်လို့ဖြတ်လို့မှုတွေပေါ်လိုက်တယ်ဝိညာဝိတက်ကညှင်းဆဲလို့မှုတွေပေါ်လာတယ်ငါဟာသာသနာပေါ်ဝင်လာတာတကယ်ယုံကြည်ချက်နဲ့ဝင်လာတဲ့ပုဂ္ဂိုလ်ပါဒါလေးငါလိုချင်လို့ဝင်လာတာမဟုတ်ဘယ်တဲ့ကြောင့်ဒီအတွေးတွေငါကောင်းနဲ့ရောက်လာပါလိမ့်မယ် unknown cause သိသို့သောမြတ်စွာဘုရားကသိထားတယ်အဲ့ဒီနေရာသွားရင်ဒါတွေဝင်လိမ့်မယ်ဆိုသိတယ်ဘာဖြစ်လို့လဲဆိုဥပနိဒယပစ္စယောနေရာဆိုတာကဥပနိဒယပစ္စယောအာဝတောပိဥပနိဒယပစ္စေနပစ္စယောနေရာဌာနတစ်ခုလူကိုအကောင်းတဲ့အထောက်ပံ့တစ်ခုပေးတယ်ပုဂ္ဂလောပိဥပနိဒယပစ္စေနပစ္စယောပုဂ္ဂိုလ်တယောက်ကလည်းအကောင်းတဲ့အထောက်ပံ့ပေးတယ်ကြီးမားတဲ့အထောက်ပံ့တစ်ခုကြောင့်အကြောင်းမဲ့ဖြစ်တာတော့မဟုတ်ဘူးအတိတ်ဘဝစိတ်ကူးစိတ်တန်းတွေပြန်ပြီးတော့ပေါ်လာတာတဲ့အဲ့ဒီအတွေးတွေနှိမ့်ဆက်တာနဲ့မတရားမှမရဘူးစိတ်ပြက်လက်ပြက်နဲ့အဲ့ဒီအတူထွက်လာခဲ့မြတ်စွာဘုရားစီရောက်ရှောက်တယ်ရှင်ဗျာပြီးတော့တရားထုတ်လို့သွားတယ်ဗျာအတွေးတွေနှိမ့်ဆက်ပြီးတော့ပြီးတော့ပြန်လာခဲ့တရားမှမရခဲ့ဘူးကောင်းကောင်းခံစားခြင်းနဲ့အတွေးတွေဒေါသနဲ့အတွေးတွေနှိမ့်ဆက်လို့တဲ့တပ်ဖြတ်ညှင်းဆဲလို့တဲ့အတွေးတွေအဲ့ဒီအတွေးတွေကတပည့်တော်စိတ်ကိုချီနှောင်ထားပြီးတော့တောက်ရှက်နေသည့်အတွက်ကြောင့်တပည့်တော်တရားထုမှမရခဲ့ဘူးဗျာဆိုတော့မှမြတ်စွာဘုရားကအဲ့ဒီမှာတရားဟောနေကြီးရတဲ့စိတ်ကလေးလွတ်သွားဖို့ဆိုတာလွတ်မြောက်တဲ့စိတ်ရဖို့ဆိုတာလွယ်တာမဟုတ်ဘူးမရင်ကျက်သေးလို့ရင်ကျက်အောင်လုပ်ဖို့အကြောင်းတရားတွေလည်းမလိုနေသေးတယ်အဲ့ဒီအကြောင်းတရားတွေကဘာတွေလဲဆိုနံပါတ်1ဘယ်မှာလမ်းညွှန်မှုခိုင်လိုင်းပေးနိုင်တဲ့မိကောင်းစုကောင်းတွေဒီအတွေးတွေဘယ်လိုဖြောင်းအောင်လဲဆိုတော့ခိုင်လိုင်းပေးနိုင်တဲ့ဆရာသမားလို့ရတယ်ကလျာဏမိတ်တာတော့ဒါနံပါတ်1နံပါတ်2မင်းကိုချင်းသီလပြည့်စုံဖို့လိုတယ်ကိုချင်းတရားနဲ့ဉာဏ်ဆိုရင်ဉာဏ်နဲ့ကျင့်သွားမယ်ပါဠိမောက္ခသံဝရသီလစတဲ့ကိုချင်းတရားတွေနဲ့ပြည့်စုံဖို့လိုတယ်နောက်ပြီးရင်ကထာ10မျိုးစကား10မျိုးသူမျက်စိကကြားဖို့လိုတယ်ဆွေးနွေးပြောကြတဲ့ဒီစကားဆိုတာလည်းအမြဲတမ်းထိရောက်တယ်ဘာစကားတွေနားထောင်အောင်လဲဆိုရင်အပိစ္ဆကထာလောဘဆိုတာမထားရဘူးဆိုတဲ့အားနဲ့ပတ်သက်တဲ့စကားမျိုးတွေမြင်မြန်နားထောင်ပေးရမယ်တန်တုတ်တိကထာရှိတာလေးနဲ့ရောင်ရမယ်ဆိုတဲ့စကားမျိုးတွေမြင်မြန်နားထောင်ရမယ်အတ္တတ္တကထာကိလေသာတွေနဲ့စိတ်နဲ့မရောနှောရဘူးဒီပေါ်လွတ်လောက်နေမယ်ဆိုတဲ့ဒီနည်းတွေနဲ့ပြောပြနေတဲ့စကားမျိုးတွေကိုမြင်နားထောင်ပေးရမယ်ပေါဝိဝေကကထာလွတ်လွတ်လပ်လပ်ကိုယ်လွတ်စိတ်လို့တရားပေါ်မှာသာစိတ်ညှို့ပြီးတော့နေတဲ့အနေအထားမျိုးကိုရှင်းလင်းပြောကြားတဲ့စကားမျိုးတွေကိုနားထောင်ပြီးတော့ပေးရမယ်။ဟောဒီစကားမျိုးတွေသိပြီးတော့အရေးကြီးတယ်။သံလေခကထာကိလေသာတွေဆိုတာထုတ်ပြရမယ်
ကောင်းတဲ့ဘက်နဲ့ကောင်းတဲ့ဘက်ကောင်းတာကိုဖယ်ပြီးကောင်းတာမကောင်းတာကိုဖယ်ရှားပြီးကောင်းတဲ့ဘက်ကိုကျင့်ကြံပွားများဖို့ဆိုတဲ့စိတ်ကိုမွေးရမယ်အဲ့ဒါတွေကိုမွေးဖို့တိုက်တွန်းတဲ့စကားတွေကိုများများနားထောင်ပေးရဟုတ်တယ်လေစကားဆိုတာအမြဲတမ်းတန်ဖိုးရှိတယ်တရားနာလိုက်လို့ရှိရင်တရားကရလာတဲ့အတိလေးကကိုယ်အများကြီးပြောင်းလဲသွားစေတယ်ဒါသိကြတာပေါ့ဒါကြောင့်မလို့ကထာ10ပါးဆိုတာဒီနေရာစကားကိုဒီစကားမျိုးကခုနကသူတော်ကောင်းနဲ့ပေါင်းတဲ့အခါမှာကလျာဏမိတ်တဆိုမိကောင်းဆွေကောင်းစီကမှဒီစကားမျိုးကြားမှာတဲ့ဒီတင်လူစီသွားလို့ဒီစကားမျိုးကြားမှာမဟုတ်ဘူးပုံဒီပွဲစားစီသွားရင်တရားဝယ်ကိစ္စပဲကြားမှာဟုတ်ကဲ့ဘုရားမြတ်စီသွားလို့ချင်းတိုင်းမဲ့ခိုက်ပဲစကားမျိုးပဲကြားမှာပဲကပိုင်းနိုင်စီသွားရင်ကပိုင်းနိုင်ဖို့အကြောင်းပဲကြားမှာပဲသူတော်ကောင်းနဲ့ပေါင်းတဲ့အခါမှာဟောဒီစကားမျိုးကြားမှာနောက်သီလကထာကိုကျင့်တရားနဲ့ပတ်သက်တဲ့စကားသမာဓိကထာစိတ်ဓာတ်တည်ငြိမ်မှုနဲ့ပတ်သက်တဲ့စကားပညာကထာပညာနဲ့ပတ်သက်တဲ့စကားဝိမု ക്തി ကထာစိတ်ရဲ့လွတ်မြောက်မှုနဲ့ပတ်သက်တဲ့စကားဝိမု ക്തി ဉာဏဒသနာကထာလွတ်မြောက်ပြီးတော့ရတဲ့အသိဉာဏ်မျိုးနဲ့ပတ်သက်တဲ့လွတ်မြောက်မှသိတဲ့အသိဉာဏ်ကိုရရှိစေတဲ့စကားမျိုးနဲ့ပတ်သက်တဲ့စကားမျိုးအဲ့ဒါကိုကထာ5မျိုးလို့ကထာ10မျိုးလို့ခေါ်အဲ့ဒီကထာ10မျိုးကလည်းပဲတဲ့မရင်ကျက်သေးတဲ့စိတ်ရဲ့လွတ်မြောက်မှုကိုရင်ကျက်စေနိုင်တယ်ဒါကြောင့်မို့အဲ့ဒီကထာ10မျိုးကိုလည်းမကြာခဏနားထောင်ပေးရမယ်မြတ်စွာဘုရားဟောတာနံပါတ်1မိကောင်းဆွေကောင်းရှိရမယ်နံပါတ်2ကိုချင်းတိလာရှိရမယ်နံပါတ်3ကထာစကားတွေကိုနားထောင်အောင်အဲ့လိုနားထောင်ရင်မရင်ကျက်သေးတဲ့စိတ်ဓာတ်ဟာရင်ကျက်လာလိမ့်မယ်မလွတ်မြောက်သေးတဲ့စိတ်ဓာတ်လွတ်မြောက်ဖို့ဖြစ်လာလိမ့်မယ်နောက်တစ်ခုကဘာလို့ဆိုအာရတ္တဝိရိယကျိုးပန်းအားထုတ်မှုလိုအပ်တယ်ဆိုတဲ့ဝိရိယနဲ့ပတ်သက်တဲ့ပြည့်စုံရမယ်ကျိုးပန်းအားထုတ်မှုနဲ့ပြည့်စုံဒါဖြင့်ဘာအတွက်ကျိုးပန်းရမလို့အကုသိုလ်တွေဖြစ်လာရင်ဖယ်ရှားပြဖို့ကျိုးပန်းရမယ်ကုသိုလ်တွေမဖြစ်သေးလို့ရှိရင်ဖြစ်လာအောင်ကျိုးပန်းရမယ်အဲ့ဒီကျိုးပန်းမှုနှမျိုးနဲ့ပြည့်စုံရမယ်နောက်တစ်ခုကလိုအပ်တဲ့အရေးကြီးရပါတော့ပညာဥရိယတရားကာမိနိယဖြစ်တာပြတ်တာသင်္ခါရတရားတွေရဲ့ဖြစ်မှုပြမှုမြင်တဲ့ပညာကိလေသာဆိုင်ခဲကိုဖောက်ထွက်ပြစ်နိုင်တဲ့စွမ်းရည်ထမြက်တဲ့ပညာဝိပဿနာပညာမဲ့ပညာဆိုတဲ့ဒီပညာမျိုးတွေနဲ့ပြည့်စုံအောင်ကြိုးစားရမယ်အဲ့ဒီလိုကြိုးစားမှလွတ်မြောက်တဲ့စိတ်ကလေးဟာဖြစ်ပေါ်လာတာအဲ့ဒီအချက်အခုပြောခဲ့တဲ့5မျိုးဒီဆွေကောင်းရှိရမယ်ကိုကျင့်တရားရှိရမယ်ကထာ5မျိုးကထာ10မျိုးကိုနားထောင်ရမယ်လုံလဝိရိယရှိရမယ်ဒီပညာရှိရမယ်ဆိုတဲ့ဟောဒီအည်သွေး5မျိုးအဲ့ဒီအည်သွေး5မျိုးမှာအရေးကြီးဆုံးကဘာလို့ဆိုရင်မိတ်ကောင်းဆွေကောင်းအရေးကြီးဆုံးကလျာဏမိတ်တာဆိုဒီနေရာမှာရည်ညွှန်းတယ်ဘုရားထီအောင်ရည်ညွှန်းတယ်တာမန်မိတ်ဆွေပေါ့တရားဓမ္မကိုညွှန်ကြားပြသနိုင်တဲ့ကလျာဏမိတ်တာဆိုတကယ်ဘုရားထီအောင်ရည်ညွှန်းတယ်ကလျာဏမိတ်တာဆိုတဲ့မိတ်ကောင်းဆွေကောင်းရှိလာပြီဆိုရင်သီလပြည့်စုံဖို့အခြေအနေရလာတဲ့သီလပြည့်စုံဖို့အခြေအနေတစ်ခုဖြစ်လာမယ်ကထာ10မျိုးကိုနားထောင်ဖို့လည်းပဲအခြေအနေတစ်ခုဖြစ်လာနိုင်တယ်ကျိုးပန်းအားထုတ်မှုဝိရိယရှိဖို့ဆိုတဲ့အခြေအနေတွေလည်းဖြစ်လာမယ်အသိပညာတိုးတက်လာဖို့ဆိုတဲ့အခြေအနေတွေလည်းဖြစ်လာနိုင်တယ်အရေးကြီးဆုံးကနံပါတ်1ကကလျာဏမိတ်ဒါကိုပြောတာပဲသပ္ပုရိတုပတိတယအင်းအားကောင်းတဲ့အကြောင်းတရားအဲ့ဒီအကြောင်းတရားတွေကနေသယ်ဆောင်လိုက်တဲ့အခါအကြောင်းတရားတွေအစစ်အစစ်ဖြစ်သွားဒါဖြင့်စိတ်ကလေးကဒီလောက်လွတ်မြောက်ပြီလားဆိုလွတ်မြောက်သေးဘူးဒီအခြေအနေ5မျိုးပေါ်မှာအခိုင်အမာရပ်တည်ပြီးတော့အားလုံးကလွတ်မြောက်အောင်ကြိုးစားလွတ်မြောက်အောင်ကြိုးစားဖို့ဆိုတာတွေ့တာပေါ့ဒါဖြင့်လွတ်မြောက်အောင်ကြိုးစားဖို့ဆိုတာဘာတွေကလွတ်မြောက်အောင်ကြိုးစားရမလဲလို့ဆိုအရေးကြီးဆုံးကလောဘကလွတ်မြောက်ဖို့ဒေါသကလွတ်မြောက်ဖို့မမှန်ကန်တဲ့အတွေးတွေကနေလွတ်မြောက်ဖို့မှားရနေတဲ့အထင်အမြင်တွေကလွတ်မြောက်ဖို့အဲ့ဒါတွေကလွတ်မြောက်မှစိတ်ကလေးကတကယ်လွတ်မြောက်တဲ့စိတ်ဖြစ်မှာတဲ့ဒါကြောင့်မို့မြတ်စွာဘုရားက
Megia, the Hori, Yi, Naru, Yeti, a Kupiomet, the Yale, Wava, Sapiro Lova, now Selova. Eda Mabe, Yana, Mari Selova, Atuba, Bawi Deva, Ragada, Pahanaya. The Nolova, Pesha Pichilosi, Atuba Kamakwa, Atuba, sir. The same mathematics, Johnson will do it over here. Now, so, no. A boy on a chin. Julia, the Naravasi Kola, a boy and chin, not a lucha. Elo, not a lutin, Nova Killa Lucy, a twin Naruchi. Can I go here about the Sinjera Luchi? Look at the Kuma Holler. Can I go here a twin and later like this? Don't see Baunia Mad. A boy, a Yevali Pokado, Pokalu. Eddie, a Yevali woman, not a Oakley and Saint Hadi in the young. Desi Lady Jana. Okay. Desi Lady. How the walk? When I eat at Hara in the Janet. Can I go yet? Ye, looking at them, never differently. Which I knew is Madame. Which I know some Jimmy Jana. Anagorea Trada did that, which I know the Kumam ship from India. Oh, Erarigo, since I recall, I do see. Robots of Shiladia, Ragas of Shiladia, Jamshi, the Jamu. Konaga, chaining Mario for my Yati Pide Kamare, and Naragago, Aneto, Lobo, and Naragari, Keshapi Puke, Atuba, Atoba. Singing Viva. Singing Democratis. Obvio, Dimini Quavio, legislature tiny of a whole no. Hello, time. The Timothy, Yonsawe, Chili, Gila, Lomana, the so some winning Chile, the Twagi. The Kuzi, Kanago, don't let go to that cheap. The Kuma, they have their machine. Course, we met the Mimoni and Kaja, a whole group of sheep. Now, the Sisuja. Eddie Sabin needed to see minute or Jalos, Yonya. You nailed all the other call. He's a bit my way. Come on, the no like a corner. Yeah, you got under the yellow. Who ever said him at the really sheet? I came at 20 in your account of blue charity. I didn't try to net the giant, but yet. Fiona. Anyway. Otherwise, I've been betrayed the government. In Colorado, I was singing three daughters, Atuba. No? If the Mama Atuba solution or children draw with the always. Edo Atuba was singing since I didn't change. Can I go on my Twitter? Don't mention it. Then I love a patient in my body. Era patient in my lover, look at Lumia the says, Yama. No was a 20. Lumia. Not a clue about Indian, yes, of the new Kamatani Peter. Atuba, Bawi Daba, Ragada Pahanaya. Ragada Pahanaya, Ragaru, Kesha Pipuya, Atuba, Bawi Daba, Atuba Kamatani, Wawa, Atuba. But then they use the word so and it had it near out, say him a chipola, 2 pola, 2 that you go at. How we tell us? She didn't say that Chilla alone, our local. Chilla beaten out, Tula, Shinyala, do that at Pawana. Our Nazara, Chissy, 2 quasi, Tilaku. Other quality the Raga Suda, Peshaline and Indra, Raga, Lumia, eat it. Say them a Lumajara, Muri Pola, Yavaraga, Zatown, Aloa. Mita Bawi Deva, Yavarada Pahana. Yavarada Pahanaya, Doda, who Pesha Pipuya, Mita Bawi Deva, Mita Qualiva. Captain Bidi. And you are going to Atom, the Nova and Lubu. Doda and Lubu, the Mita Comita Atom Light, Mita City, Namui, Tado, the Sakusi, and Mita, Jinny Pion Loga. Tanari Yatwan and Yatwan, Yakusu, Barilla Amoroso.
အာနာပါနတတိဘာဝေတ္တပါဝိတက်ကုပစ္စေရယအတွေးတွေလူတွေမှာအတွေးတွေမထိန်နိုင်ကြဘူးတရားတော်တွေလည်းတွေးနေတာပဲလေလူဆိုတာတွေးနေတယ်အများနဲ့တွေးနေကြအဲ့ဒီအတွေးထဲမှာမကောင်းတဲ့အတွေးက3မျိုးကောင်းတဲ့အတွေးက3မျိုးမကောင်းတဲ့အတွေးကိုမိစ္ဆာဝိတက်လို့ခေါ်တယ်ကောင်းတဲ့အတွေးကိုတမ္မာဝိတက်သို့မဟုတ်တမ္မာသင်္ကပ္ပမကောင်းတဲ့အတွေးဆိုတာဘာကြောင့်မကောင်းတာလဲဆိုလို့ရှိရင်အတိညာရဖို့အတွက်အဟန္တာအနှောင့်အယှက်ဖြစ်လို့မကောင်းဘူးလို့ပြောတယ်ကာမဝိတက်ကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့အတွေးတွေတဏှာရာဂဥဒိပိတွေးတာကိုမကောင်းဘူးတဲ့မှားတဲ့အတွေးဗျာပါဒဝိတက်ဒေါသနဲ့တွေးတဲ့အတွေးမကောင်းဘူးမှားရတဲ့အတွေးဝိဟိန္ဒဝိတက်ညှင်းဆဲဖို့တပ်ဖြတ်ဖို့တွေးတဲ့အတွေးမကောင်းတဲ့အတွေးဟောအဲ့ဒီမကောင်းတဲ့အတွေးတွေကိုယ်တဏ္ဍာကဖယ်ရှားပြစ်ချင်လို့ရှိရင်မလုပ်ရဘူးခုနကတော့ရှင်မေကြီးကတရားထိုင်လိုက်တဲ့အခါမှာနင်းစိတ်ပေါက်ပြီးတော့တွေးလိုက်တဲ့အတွေးတွေဒီအတွေးတွေတွေးအဲ့ဒီအတွေးတွေပြောင်းမလုပ်ရဘူးအာနာပါနတတိဘာဝေတ္တပါတဲ့ထွက်လေဝင်လေရှုပါထွက်လေဝင်လေပေါ်မှာလေးသတိစိုက်ထားပါအာနာပါနတတိကမ္မထာကိုအားထုတ်ပါဒီလေးကိုမှန်မှန်ရှုပြီးတော့အာနာအပါနာထွက်လာတဲ့လေလေးဝင်သွားတဲ့လေလေး14နာရီဒီကနှာခေါင်းကအသက်ရှူနေတာဆိုတော့အဲ့ဒီလေးပေါ်မှာထွက်လေဝင်လေလေးပေါ်မှာအုံစိုက်ထားလို့ရှိရင်ကျန်တဲ့အတွေးတွေရပ်ဆိုင်းပြလို့ရတယ်ပြောတာနော်အဲ့ဒီအတွေးတွေရပ်ဆိုင်းပြလိုက်လို့ရှိရင်လောဘနဲ့ပတ်သက်တဲ့အတွေးလည်းမတွေးတော့ဘူးဒေါသနဲ့ပတ်သက်တဲ့အတွေးလည်းမတွေးတော့ဘူးမှားရတဲ့အတွေးတွေကလောကကင်းရှင်းသွားတယ်။ဒါတော့ပြီးပြီလားလဲဆိုတော့မပြီးသေးဘူး။အတွေးတွေရပ်ဆိုင်သွားပြီးတဲ့အခါအချင်းအမြင်တွေကရှိနေတာဒီအားလုံးအဲ့ဒီအတွေးတွေကိုရပ်ဆိုင်ပြနိုင်တဲ့အာနာပါနတတိဒီတတိတို့ပညာတို့ဝိရိယတို့ကိုပဲကိုယ်စိတ်ထဲမှာဟာဝရရှိနေတယ်လို့ထင်လာတဲ့အထင်အမြင်မျိုးပေါ်လာတတ်တယ်။ဒါကြောင့်အာနိစ္စပညာဘာဝိတ္တပါအတ္တိမာနသမုခ္ခန္တယအတ္တိမာနသမုခ္ခန္တယငါဆိုတဲ့မာမာနငါလို့ငါဖြစ်တယ်ဆိုတဲ့မာမာနကိုဖယ်ရှားပြဖို့ရအတွက်အာနိစ္စပညာကိုဘာဝိတ္တပါပွားလိုက်ပါဒါမေဂိယကိုမြတ်စွာဘုရားမေဂိယယဟန်ကိုပြီးပေးတယ်ကမ္မထမ်းပေးကမ္မထမ်းပေးနေတယ်ဆိုတာလူတိုင်းအတွက်လည်းသိနေရတဲ့ကမ္မထမ်းရှင်းနေတယ်ငါဆိုတဲ့အတွေးတွေပြောင်းဖို့ရအတွက်လူဆိုတာကိုမာနဆိုတာရှိနေတယ်မရှိဘူးထင်နေပြီမဲ့ရှိနေတတ်တယ်မာနကိုမာနလေးကိုလာထိလိုက်လို့ရှိရင်နောက်ကတော့မာနပေါ်သေးတယ်နော်လူမပြောတာမန်လူတွေမပြောနဲ့တောင်းကတော့မာနရှိတယ်တောင်းကခေါ်ပြီးအလုပ်လုပ်ခိုင်းကြည့်ရလားသက်ဆက်ပေးဘလို့ဘူးသူတောင်းစားတဲ့တောင်းစားလုပ်စားတာမဟုတ်ဘူးတဲ့ဘယ်ကနေတောင်းတော့ရတယ်သူဒီပြစီလက်ခိုင်းလို့တော့လည်းပဲနော်တောင်းစားမာနမာနဆိုတာသူရှိအဲ့ဒီမာနကိုကယ်ချပြဖို့ရအတွက်ဘာလို့ရမှာလဲဒီဘယ်အရာမှမမြဲဘူးသာဝရပြောင်းလဲနေတယ်ဆိုတဲ့အတွေ့ကိုတွေးဖို့အထင်အမြင်တွေကိုကိုယ်တဏ္ဍာမှာရအောင်လုပ်ဖို့အနိစ္စပညာကိုပွားပါအဲ့ဒီအတ္တိမာနဆိုတဲ့ဒီမာနတရားကိုဖယ်ရှားလိုက်နိုင်ပြီအနိစ္စပညာကိုပွားလိုက်ပြီဆိုရင်ဘာပေါ်လာနိုင်လို့လဲနတ္တပညာသူတို့တိုင်းမဖြစ်ဘူးဆိုတာသိလာလိုက်မမြဲဘူးဆိုတာသိလို့ရှိရင်ကိုယ်အလိုကြဘာမှမဖြစ်ဘူးဆိုတာသိလာလိုက်လူတွေကကိုလို့ရင်ဖြစ်တယ်လို့ထင်နေတာအားလုံးအဲ့ဒါမာနကထင်နေတာဟုတ်ကဲ့မမြဲဘူးသာဝရပြောင်းလဲနေတယ်ဆိုတဲ့အနိစ္စကိုသဘောပေါက်လိုက်တာတဲ့ကြိုင်နဲ့နတ္တဘာလို့မရဘူးဒီသဘာဝတိုင်းဖြစ်နေတာငါရဲ့စိတ်ဆန္ဒတိုင်းဘာတစ်ခုမှဖြစ်လာမှာမဟုတ်ဘူးဆိုရင်နတ္တအတွေ့တွေးပဲဘူးလားတွေးတယ်အဝတ္တဝတ္တနာကိုယ်လိုချဖြစ်လာဘူးဘာလို့လဲဆိုပြက်နေတဲ့အရာတစ်ခုကသာဝရပြောင်းလဲနေတဲ့အရာတစ်ခုကိုကမပြောင်းလဲခြင်းဘူးမပြောင်းလဲခြင်းနဲ့စိတ်ရှိနေတာသာဝရပြောင်းလဲနေတဲ့အရာတစ်ခုဒီကိုယ်လိုချဘယ်လိုလုပ်ဖြစ်ပါဖြစ်နိုင်
အဲ့ဒါကြောင့်မို့လို့အနိစ္စတင်ညာကိုပွားလို့ရှိရင်အနတ္တတင်ညာဝင်လာပါလိမ့်မယ်လို့ပြောဆိုအဲ့ဒီအနတ္တတင်ညာဝင်လာပြီဆိုလို့ရှိရင်အတ္တမိမာနဆိုတာလောဘပြောက်သွားလိမ့်မယ်အားဆိုတဲ့မာနတရားပယ်ရှားလိုက်နိုင်လိမ့်မယ်အနတ္တဝင်လာလို့ရှိရင်အနတ္တတင်ညာဝင်လာလို့ရှိရင်အတ္တမိမာနလို့ခေါ်တဲ့ငါဆိုတဲ့အထင်အမြင်ဟာပျောက်သွားလိမ့်ငါဆိုတဲ့အထင်မြင်ပျောက်ရုံနဲ့မကဘူးရမောဘဝမှာပဲစိတ်ဓာတ်လေးဟာငြိမ်းချမ်းသွားလိမ့်မယ်စိတ်ကလေးကလုံးဝအနှောင်ဖွဲ့တွေတာယောစိတ်ကြိုးတွေကနေလုံးဝလွတ်သွားလိမ့်မယ်ဒီလိုခေါ်တာပါမြတ်စွာဘုရားနော်ဒိဋ္ဌိဝဓမ္မိပြိဋိဘစိတ်ကလေးဟာငြိမ်ကြသွားပြီးတော့နှောင်ကြိုးတွေအလုံးပြုတ်ထွက်သွားပြီးတော့လုံးဝလွတ်တဲ့စိတ်ဆိုတာအဲ့ဒီကြမှာတဲ့နော်အဲ့ဒီကြမှာဖြစ်မှာကာကကိုလည်းဖယ်ရှားလိုက်နိုင်ပြီဒေါသကိုလည်းဖယ်ရှားလိုက်နိုင်ပြီအတွေးတွေကိုလည်းဖယ်ရှားပြလိုက်နိုင်ပြီမာရင်းတဲ့အထင်အမြင်တွေကိုလည်းဖယ်ရှားပြလိုက်နိုင်ပြီမာရင်းတဲ့အထင်အမြင်တွေဖယ်ရှားပြလိုက်တဲ့အတွက်မာနလည်းပဲလုံးဝအကျဉ်းချမရှိတော့ဘူးဆိုလို့ရှိရင်စိတ်ကလေးဟာလုံးဝနှောင်ကြိုးတွေကနေလွတ်မြောက်လုံးဝလွတ်မြောက်တဲ့စိတ်အစစ်ရောက်သွားပါအဲ့ဒီကြတော့မှလွတ်မြောက်တယ်ဆိုတာခေါ်လို့ရတာတဲ့ကဲဘုန်းကြီးတို့တွေတယောက်တည်းနေတာပါလွတ်လွတ်လပ်လပ်နေတာပါဆိုတာနဲ့လွတ်တာဟုတ်ကဲ့ဟုတ်ဘူးတဲ့ခုနစိတ်ဟာအနှောင်ဖွဲ့ကြီးတဲ့မှာရောက်စိတ်ဟာနှောင်ကြိုးတွေနဲ့တဲခံနေရတဲ့အတွက်ကြောင့်ကိုယ်စိတ်လေးကကိုယ်လွတ်တဲ့ထဲနေလွတ်မြောက်မှုမရှိဘူးတဲ့အဲ့ဒါကြောင့်မြတ်စွာဘုရားသခင်ကိုရောကမေဂိယကိုဟောဒီတရား၅မျိုးပေါ်မှာအခြေစိုက်ပြီးတော့ခုပြောတဲ့အတုပါကိုပွားပါမေတ္တာကိုပွားပါဒါကပယ်ဖို့အတုပါကိုပွားပါဇာပါဒဆိုတဲ့ဒေါသပယ်ဖို့မေတ္တာကိုပွားပါအတွေးတွေဖြတ်ဖို့ရာအတွက်အာနာပါနသတိပွားပါမာနကိုဖယ်ရှားဖို့အတွက်အနိစ္စတင်ညာကိုပွားပါအနိစ္စတင်ညာပွားလိုက်ရင်အနတ္တတင်ညာဆိုတာဝင်လာပါလိမ့်မယ်အနတ္တတင်ညာဝင်လာလို့ရှိရင်ငါဆိုတဲ့မာမနာကျသွားပါလိမ့်မယ်ငါဆိုတဲ့မာမနာကျသွားတာနဲ့တပြိုင်နက်ကြည်ကျိုးတွေအားလုံးပြုတ်ထွက်သွားမရှိတော့ကျိုးတွေအားလုံးပြုတ်ထွက်သွားပြီးစိတ်ကလေးကလုံးဝလွတ်သွားအနောက်ဝဲတွေအားလုံးကလွတ်သွားတဲ့စိတ်ကလေးမှာဝိမု ക്ത စိတ်ဓာတ်စေတောဝိမု ക്തി စိတ်ရဲ့လွတ်မြောက်မှုဆိုတဲ့အဆင့်ကိုရောက်ပါတယ်ဒါဘုရားမြတ်စွာဘုရားညွှန်တော်မူခဲ့တဲ့အဆင့်အမြင့်ဆုံးစိတ်လွတ်မြောက်ခြင်းပါနော်လွတ်မြောက်တဲ့စိတ်ဆိုတာအရတ္တကိုစိတ်ရဲ့နောက်ဆုံးဒီကြည့်အောင်ရောက်အောင်ဘုန်းကြီးတို့လည်းကျင့်ကြံကြိုးကိုအားထုတ်ကြရမှာဖြစ်ပါတယ်သူလွတ်မြောက်မှုဆိုတဲ့စိတ်ကိုရဖို့ရအတွက်နံပါတ်1မိကောင်းဆွေကောင်းဆရာကောင်းထွားကောင်းရှာရမယ်နံပါတ်2မိကောင်းဆွေကောင်းဆရာကောင်းထွားအကြောင်းပြုပြီးတော့ကိုကျင့်သီလမြဲရမယ်နံပါတ်3တရားဓမ္မနာယူရမယ်ကထာ10မျိုးမကြာခဏနာရမယ်ပြောစရာစကားတွေနားထောင်လို့မဟုတ်ဘူးဟုတ်ကဲ့ဒီကိသံဝင်ကရစရာတို့အပိစ္ဆကထာတို့သတ္တုတိကထာတို့ဒီလိုလေးနဲ့တဲ့တရားစကားတွေနားဖို့လိုတယ်တာပြီးတဲ့အခါကျတော့လုံလဝိရိယရှိရမယ်တာပြီးတဲ့အခါပညာရှိရမယ်အဲ့ဒီအခြေအနေကောင်းတွေ၅မျိုးပေါ်ရှိလာပြီဆိုတဲ့အခါကျတော့စိတ်ကလေးလွတ်အောင်မလုပ်ရလောဘကလွတ်ဖို့အတွက်အတုပကိုပွားပါဒေါသကလွတ်ဖို့အတွက်မေတ္တာကိုပွားပါအတွေးတွေကနေလွတ်မြောက်ဖို့အတွက်အာနာပါနသတိကိုပွားပါငါဆိုတဲ့မာမနာဖယ်ရှားပြဖို့အနိစ္စပညာကိုပွားပါအနိစ္စပညာပွားလိုက်ရင်အနတ္တဝင်လာမှာဖြစ်တယ်အနတ္တပညာဝင်လာလို့ရှိရင်ငါဆိုတဲ့မာနကင်းသွားလိမ့်မယ်အဲ့ဒီအချိန်မှာလုံးဝလွတ်မြောက်တဲ့စိတ်ရဲ့အခြေအနေတခုကိုရရှိပိုင်ဆိုင်ရမှာဖြစ်တယ်အဲကြောင့်တရားကျင့်ကြံသူတော်တဲ့ပြိဋ္ဌာန်ဘုရားမြတ်စွာရဲ့နောက်ဆုံးပန်းနိုင်ဖြစ်တဲ့လွတ်မြောက်တဲ့စိတ်ကိုရရှိအောင်ကျင့်ကြံကြိုးကိုအားထုတ်တော်မူနိုင်ကြပါစေကုန်သတည်း